ကျမတိုက်ထဲမှာသူကရေချိုးနေရေချိုးခံငရင်ကလည်း3မိနစ်ပဲလှုပ်တာကိုကတော့ကိုတာတမိတော့ခေါ်တာပေါ့တားရေးဆိုခေါ်ရင်နဲ့အဲ့ဒီနားလေးကျွန်တော်ရောက်ရောတိုက်ကြီးကလည်းဟုံးဆိုပြိုတော့ရေချိုးခန်းကြီးကလည်းပြိုတော့သူကပသွားတာပေါ့ရေချိုးခန်းတယ်ပေါ့ကလေးလေးကတေတော့နေမပြေဘူးတိုင်လုံးကြီးနဲ့ခါချလိုက်တော့ခါပြတ်တော့တယ်နေရာတင်တေတော့မတေသေးဘူးပေါ့နော်မပြီးမှဒီလမ်းရောက်မှတေတော့ကလေးလေးငယ်တုန်းကပုံလေးဒါကငယ်လေးဒါလေးကအကြီးလေးပေါ့ငါတို့အိမ်ကတော့ဒီလိုလေးပေါ့ဗျာနှစ်ထပ်တိုက်ကလေးပစ္စည်းတော့ဒီတည်းကဘာတစ်ခုမှမရဘူး